မင်္ဂလာပါခင်ဗျာဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရန်ကုန်တိုင်းဒေသကြီးတန်လင်းမြို့နယ်မှာရှိတဲ့သမိုင်းဝင်ကြိုက်ခေါက်ဈေးတော်မြတ်ကြီးနဲ့အခြားသောသမိုင်းမှတ်တမ်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာလည်းဖြစ်ပါတယ်။တန်လင်းရန်ကုန်ကိုတွေ့တန်းထားတဲ့သတားကြီးပေါ်ကလှမ်းမြော်ကြည့်လိုက်မယ်ဆိုရင်တန်လင်းရေနံချက်ဆက်ရုံဝင်းထဲကဂုံးကဘူးထိပ်ဖြားမှာမွေးနှမ်းမျော်စီရဲလို့သမိုင်းဝင်ထင်ရှားတဲ့လွမ်းစီတွေတစုကိုဖူးတွေ့ရမှာလည်းဖြစ်ပါတယ်။ရှင်မွေးနှွန်ဆိုတာကတော့တန်လင်းဘောဃသေနာမင်းနဲ့တထုံမင်းသမီးရဲ့သမီးတော်သူဥနာဒေဝီတို့လက်ဆက်ပြီးကိုဝင်ရရှိလို့နေစီလာစီမှာကလေးမီမဖွားနိုင်မဲသူဥနာဒေဝီမင်းသမီးလေးဟာကန့်ကွန်ခဲ့ရပါတယ်။ဒါကြောင့်မင်းသမီးကိုတုတ်တံမှာတကြိုတဲ့အခါမှာတော့ဝမ်းမိုက်ပေါက်ကွဲပြီးရှင်မွေးနှွန်မင်းသမီးလေးကိုမွေးဖွားခဲ့တာလည်းဖြစ်ပါတယ်။တော့တန်တစားပြင်မှာမွေးဖွားခဲ့တဲ့အတွက်ကြောင့်လဲတစားပြင်မှာပဲအင်းတဆောင်ဆောက်လုပ်စီပြီးတပင်နိုင်မြန်းန်းတပွဲအဆောင်ရှောင်များနဲ့ပြုစုကျွေးမွေးထိမ့်သိမ့်လို့ထားခဲ့ပါတော့တယ်မင်းသမီးလေးရဲ့နာမည်ကတော့ရှင်မွေးနှွန်ပဲဖြစ်ပါတယ်ရှင်မွေးနှွန်ဆိုတာကတော့ကရင်ဘာသာနဲ့ပြန်လည်ရှင်သန်သူလို့အဓိပ္ပာယ်ရပါတယ်လာချင်းရဲ့အနီးလေးခီးမွေးတဲ့မြို့တန်လျင်မင်းနန္ဒာရဲ့ခြေလမ်းတွေကိုမြင်လာတဲ့ဘီရင်ကြီးကတော့တန်တစားပြင်မှာမွေးဖွားသူအားဘလို့မှသဘောမတူနိုင်တဲ့အတွက်တန်လင်းဘက်ကိုခြေဥ့မှမလှည့်ရလို့အမိန့်တော်ချမှတ်ထားတဲ့ကြားကချစ်သက်တည်းတည်းရစ်ပတ်နှောင်ချီထားတဲ့မင်းနန္ဒာကိုတော်လေးကတော့လူမြင်သူမြင်ခီးမနေမဲငမွေးရီမိချောင်းကိုအကူညီတောင်းလို့ရေချောင်းခီးနဲ့ကဂျင်နာခြေဥ့မွေနှုံမင်းသမီးလေးကိုနှကိုရူချစ်ရီမြဂျင်နာယူရလို့မှမဆုံးသေးခင်ကံကြမ္မာစိုးရစ်ပိုးမွေနှောက်လေတော့ရန်ကျွင်းရန်စာမကင်းနဲ့မလက်တူမိချောင်းနဲ့ငမိုးရိတ်တို့ဟာအကိုမြစ်တွင်မှာစီချင်းတိုက်ခဲ့ကြပါလေ။ဒါကြောင့်အာခရွင်းကမင်းနန္ဒာကိုတော်လေးဟာနှွေးရမှာအေးလာတော့ဘူတထောင်စိတ်ကန်းကိုအတော့နေလို့ကမ်းမော်တင်ပေးလိုက်တဲ့အခါမှာတော့မင်းနန္ဒာကိုတော်လေးဟာအသက်မတ်ခံလာဖြစ်နေပါတော့တယ်။ရှင်မွေးနှောင်းမင်းသမီးလေးဟာချစ်သူမင်းနန္ဒာကိုတော်လေးမိတဲ့ကြိုးတဲ့ပွဲကိုလည်းချစ်သူမျက်နှာကိုနှောက်ဆုံးကြည့်ချင်းနဲ့တောင်းရောက်ကြည့်ရှုရင်းတက်ရောက်ခဲ့တယ်လို့ဆိုကြပါတယ်။ပုံမြင်ဆန်းဆန်းစကားတွေရတော့မင်းနန္ဒာကိုတော်လေးမိသကြိုရာမှာထွက်လာတဲ့မိကိုရန်းတွေဟာချစ်သူမွေးနှမ်းမင်းသမီးလေးရှိရာတန်လျင်ဘက်ကိုတွေ့တန်းနေတယ်လို့ဆိုကြပါတယ်မိတို့ပင်ဖြစ်စေကမူယောက်ျားကြိုက်တော့ဆိုက်ဆိုက်လားမိန်းမကြိုက်တော့မျောလိုက်ရတာဆိုတဲ့အတိုင်းပဲအခုမြင်တွေ့နေရတဲ့ဒီတောင်ကုန်းလေးကနေမွေးနှမ်းမင်းသမီးလေးဟာတကုံမင်းသားလေးမင်းနန္ဒာလာရလမ်းကိုမျောတဲ့နေရာဖြစ်ပါတယ်အဲ့ဒီနေရာလေးမှာရန်နာရှင်သူမြတ်ရှစ်ပါးတို့ရဲ့တက်တော်မူရုံများကိုထာပနာပြီးကြိုက်ခေါက်ဆရာတော်ကိုအမှုထားလို့ကိုတော်မြေလွမ်းစီဒီလေးကိုချစ်သူမင်းနန္ဒာအတွက်ရည်စူးလို့တည်ထားခဲ့ရလဲဖြစ်ပါတယ်။တက်ရက်1229ခုနှစ်မှာတော့တန်လင်းမြို့နယ်တထေးကွင်းကျေးရွာကအလူရှင်တွေကထပ်မံပြုပြင်ရာမှာယခုအခါမှာဆိုရင်ညံတော်44000ရှိပြီးအခုလိုဖူးတွေ့နေရတာလဲဖြစ်ပါတယ်။